Hello ครับ we can back to my attitude นะอารมณ์ของตัวเราเนี่ย attitude เนี่ยก็นี่เปลี่ยนเลยพี่ก็โชว์ไลค์ไปได้เราทีนี้ปรับปรุงไปมาก็တော့ level.sky ประมาณ7อาจารย์เป็นဖြစ်ไปได้ครับเนี่ยใช้วินซ้าเสียกาวเนี่ยอาจารย์อาเล่ริโกตินเสร็จไปตัวมาหมดอสงอธิจิชุไปหมดญาลิ้นไปได้ครับเนี่ยตาจูฮันก็นากะเปียงๆแต่ลงเยไปเอรากะงามาวันเยอซวนကိုต้องลงยาดาเบะลุပြောไปได้ နဲ့ဆေရာမှာမီစုကအခုပညာတော်သင်ဟာနဲ့မာဝန်ကတယောက်တည်းဖြစ်လာတော့မှာပါလို့ပြောပါတယ်ပညာတော်သင်ဟာမှတ်ဉာဏ်တွေကဘာဖြစ်သွားတာလဲမာဝန်ကမဆွန်းတော့တာအကြောင်းများလားမင်းသားဂျူဟန်ကဦးဆောင်ပြီးတော့မာဝန်ကိုရှိတ်ပိတ်ပွဲအခမ်းအနားကိုကျင်းပခဲ့ကြပါတယ်ရှန်ကီကမင်းရင်ဘုံသူပကြီးကိုဆွဲပြီးတွားခဲ့ပါဘီ ဟောင်ရှန်ဂီကပညာတော်သင်ဟာကိုမောင်ဝမ်ကိုဘရင်ရဲ့ဘုံတူပဲကြည်တယ်မှထိမ့်သိမ့်ရှင်ပါတယ်လို့ပြောပါတယ်ပညာတော်သင်ဟာကရှန်ဂီကိုရှိတ်ပိတ်ပွဲကိုဘယ်တော့မှမလာခဲနဲ့လို့ပြောပါတယ်ဟာရန်ကရှန်ဂီကိုဘာလို့ရှိတ်ပိတ်ပွဲကိုမလာရတာများလဲ။နတ်ဆေယာမှာဝေါ်ဆုံကရန်မြောင်းမင်းသားကိုဒါကိုပြောဖို့နှောင့်တရပေမဲ့သူ့အသက်ကိုယူဖို့ကဘွဲအတွက်တခုဒီတော်နီလန်ပဲလို့ပြောပါတယ် ပဒုမြဖြစ်မလဲဟာရန်လာဒါမမဟုတ်ရှန်ဂီများလားယံမြောင်းမင်းသားကရောရှန်ဂီကိုအဆုံးဆုံးခံပါမလားဟာရန်ကပွဲမှာငါအကုန်ပြန်ပေးမယ်တောင်းဆိုမှုနဲ့လက်စားချေမှုရောဘရင်ကြီးနဲ့ယံမြောင်းမင်းသားရောလို့ပြောပါတဲ့။화샤ကရောရှန်ဂီကိုလာစားအောင်မလားချိတ်ပိတ်ပွဲအခမ်းအနားမှာရောဗ ారి ဆက်ပြေးကြမှာလဲဟာရန်ကခေါင်းခင်ကြီးကျွန်တော်ကိုစောင့်ရှောက်ပေးပါ சோ တဲ့သူတွေအတွက်လဆားရှိမှုတည်းရပါစေ။ဒီမှာလည်းအတေးရဲ့ခင်ပါစေလို့ဆုတောင်းပါရစေ။ဟာရတဲ့စန္ဒတွေကရောပြေဝသွားပါလား။မင်းသားဂျူဟန်ရဲ့ဒဏ်ရာနဲ့မအဝန်ကတခခုပတ်သက်နေတဲ့ထင်ပါတယ်။မင်းသားဂျူဟန်ရဲ့ဒဏ်ရာကိုလည်းရလာခေတာလေ။မင်းကြီးကရောပဲအချိန်မှပြန်လဲပြီးသတိရလာပါလေ။ ဟာရံရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့မဝံကရပုံတူပကြီးတဲ့ကိုကူပြောင်းသွားပါမလားတကယ်လို့ပညာတော်သင်ဟာရဲ့ခန္ဓာကိုယ်ထဲမှာမဝံထွက်သွားရင်ပညာတော်သင်ဟာကမျက်စိပြောင်းမြင်နိုင်ပါလားဟာရံကဘာကြောင့်ရ мян မင်းသားကိုလက်စားချေရှင်းရတာလဲဟာရံကဘာကြောင့်မင်းသားโจဟန်နဲ့ပူပေါင်းရတာများလဲဟာရံမှာအကြံအစီတစ်ခုခုရှိနေတာလားပြည့်တတ်ဒီကရောဘလို့မျိုးထင်မြင်ကြပါသလဲ အားရနဲ့ရှန်ကြီးနဲ့ရောင်စလုံးအန်တီရဲ့ကိန်း book မျှော်လင့်ပါတဲ့အစုံအထည့်ကြီးရှုပေးခဲ့ကြတဲ့ပြည်သက်တရားရှင်စီတိုင်းကိုကျေးဇူးတင်ရှိပါတယ်ကျွန်တော်တို့အနေနဲ့ video တွေကို YouTube channel တခုထဲမှာပဲအတုံပြူတာပါခင်ဗျကျွန်တော် reaction channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လုပ်သွားပေးခဲ့ပါအောင်ခင်ဗျနောက်နေ့တွေမှာပြည်သက်တရားတွေနဲ့ပြန်လည်ပြီးတော့ဆုံတွေ့ရှင်ပါသေးတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်